မင်္ဂလာပါခင်ဗျာဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ Excel ထဲမှာ sum if function အသုံးပြုတဲ့ဒီကံလေးကိုလေ့လာကြမှာဖြစ်ပါတယ် sum if function ဆိုတာဘာကိုပြောတာလဲဆိုရင် sum ဆိုတာပေါင်းတာဖြစ်ပါတယ် if ဆိုတာဖြစ်လျင်ပေါင်းတဲ့ function ဟာကျွန်တော်တို့ sum if function ပဲဖြစ်ပါတယ်အဲ့တော့ဘာဖြစ်လျင်လဲဆိုတော့အောက်မှာသူ့ရဲ့အဓိပ္ပာယ်ရှိပါတယ် at the cell တွေကိုပေါင်းပေးတဲ့ specify by a given condition or criteria เนาะအဲ့တော့ကျွန်တော်တို့ဒီရွေးချယ်လိုက်တဲ့အခြေအနေတစ်ခုเนาะမိမိစိတ်ကြိုက်သတ်မှတ်ပေးလိုက်တဲ့အခြေအနေတစ်ခုဖြစ်မယ်ဆိုရင်သူက cell တွေကိုပေါင်းပေးတယ်လို့ပြောတယ်เนาะအဲ့သူ့ရဲ့ဒီပုံစံကြီးကတော့ညီမျှချင်း sum if နောက်ပထမဆုံးဘာရွေးမလဲဆိုတော့ range တစ်ခုရွေးလိုက်မယ်เนาะကို criteria ထားခြင်းနဲ့ range တစ်ခုကိုရွေးပေးမယ်เนาะကို criteria သတ်မှတ်ပေးလိုက်ခြင်းနဲ့ဟာเนาะကိုဖြစ်ခြင်းတဲ့အခြေအနေတစ်ခုကိုကျွန်တော်တို့ဒီဖြစ်စေခြင်းတဲ့အရာတစ်ခုရွေးပေးမယ်ပြီးရင်ဘယ် range ကိုပေါင်းပါလဲเนาะကိုရွေးလိုက်တဲ့ range တွေက criteria ဖြစ်တဲ့နောက်က sum rate เนาะဒါကဒီပုံစံကြီးရေးနေပေါ့เนาะ range ရှိမယ် criteria ရှိမယ် sum rate ရှိမယ်အဲ့ဒီလိုပြောနေရင်ဒါရှုပ်နေလိုက်မယ်အဲ့တော့ကျွန်တော်တို့ဒီ let rate เนาะဒီ data ဇယားလေးရှိတယ်เนาะအဲ့ data ဇယားလေးကိုတွားပြီးတော့မှကျွန်တော်ပုံစံကြီးရေးကြည့်လိုက်မယ်เนาะဒီ data ဇယားလေးမှာဆိုရင်အမျိုးအမည်ဆိုတဲ့ကျွန်တော် column line ရှိတယ်အမျိုးအမည်ထဲမှာဆို vegetable ရယ် fruit ရယ်เนาะအသီးရွက်တွေရယ်ကျွန်တော်တို့အသီးတွေရယ်ဆိုပြီးတော့ကျွန်တော်တို့ဒီနှစ်ခုရှိနေတယ်အစားအစာပေါ့เนาะဒီနောက်ကဒီအစားအစာတွေကြတော့ပါလဲဆိုတော့ eggplant ရှိတယ်เนาะ slash ရှိတယ် banana sauce grape base เนาะအဲ့ဒါဒီလို category တိုင်းလေးတွေခွဲထားတယ်နောက်မှာသူတို့ရောင်းရတဲ့ငွေကြေးတန်ဖိုးလေးတွေရှိတယ်အဲ့တော့ကျွန်တော်တို့ဒီ formula sum if function ကိုသုံးပြီးတော့ကျွန်တော်တို့ဖြစ်လျင်ပေါင်းပေးပါဆိုတဲ့ formula ကိုသုံးပြီးတော့ဒါလက်တွေ့လောက်ဆောင်ကြည့်ကြမယ်အဲ့တော့ဒီမှာသူကဘာကိုရှာခိုင်းလဲဆိုတော့ fruit ရောင်းရငွေပေါင်းကိုရှာပါအဲ့တော့ fruit ဒီဘယ် column ထဲမှာရှိလဲဆိုတော့အမျိုးအမည်ဆိုတဲ့ column တွေကเนาะအဲ့တော့ဒီ A7 ဆိုတဲ့ကျွန်တော်အကွက်ကနေစမယ် A12 ဆိုတဲ့အကွက်ထိเนาะအဲ့တော့ဒီ rate ပေါ့เนาะအခု clip ပြလိုက်တဲ့ rate ပေါ့เนาะအဲ့တော့ဒီ clip ပြလိုက်တဲ့ rate နဲ့ကနေ fruit ရောင်းရငွေပေါင်းကိုရှာပါအဲ့တော့ fruit ဒီနှစ်ကြောင်းရှိတယ်เนาะ banana ရှိတယ် grape ရှိတယ်เนาะအဲ့ဒီငွေနှစ်ခုကိုကျွန်တော်တို့ formula သုံးပြီးတော့ပေါင်းပေးမှဖြစ်ပါတယ်အဲ့တော့လက်တွေ့ရေးမယ်အဲ့တော့ formula ရေးမှာဆိုရင်ညီမချင်းကနေစမယ်အဲ့တော့ sum if ပြီးရင် green စားเนาะပြီးရင် range ကိုရွေးခိုင်းတယ်เนาะဒီအောက်လေးမှာလည်းသူက range ကိုရွေးပါဆိုပြီးတော့ပြတယ်เนาะဒီမှာတွေ့ရเนาะဟုတ်ပြီအဲ့တော့ range ကကျွန်တော်တို့ဒီ vegetable fruit ဆိုတဲ့ range ကိုယူမယ်เนาะ A7 လို့ A12 ပေါ့เนาะပြီးရင် comma ရေးမယ်ပြီးရင် criteria မိမိဖြစ်ခြင်းတဲ့အခြေအနေเนาะဒီ fruit ရောင်းရငွေပေါင်းဆိုတဲ့အတွက် fruit လို့ရိုက်တယ်မယ် fruit ဒီ string ဖြစ်တဲ့အတွက် open inverted close inverted ထည့်ပေးမယ် apply ds fruit okay စလုံးအကြီးအသေးရလည်းဒီ data ထဲမှာရှိတဲ့အတိုင်းပဲမှန်အောင်ရိုက်ထည့်မှာဖြစ်ပါတယ်ပြီးရတယ်နော်ငွေတွေကိုပေါင်းနေတာဆိုရင်နောက်က rate ပေါ့နော် sum rate ဒီ sum rate ကခု C7 ကနေပြီးတော့ C12 ထိ okay ပြီးပြီဆိုတော့ねကျွန်တော်တို့က green back လေးထည့်တယ်အဲ့ဒါခေါက်ကြည့်လိုက်ပါ okay နော်အဲ့တော့အသီးတွေပေါင်းရငွေပေါင်းဒီ2000လို့ကျွန်တော်တို့ပြပြပါတယ်အဲ့တော့အသီး2တန်းရှိတယ်ဒီမှာ1000ရှိတယ်အောက်က base ကလည်း1000ရှိတယ်ဆိုတော့အသီးရောင်းရငွေပေါင်းဒီ2000ဖြစ်ပါတယ် okay ဒါဆိုရင်တော့ဒီ sum အဲ့တော့ဒီမှာ slide ပေးထားတယ်နော် result နေရာသူအသီးရောင်းရငွေပေါင်း slide ပေးထားတယ် formula ဘာကိုတစ်ချက်သွားကြည့်မယ်formula ဘာမှာလဲဒီမှာ sum if เนาะ A7 to A12 fruits เนาะဒါကရှိရ rate fruit ရှိတဲ့ rate ပေါ့နော်နောက်က criteria ရှိတဲ့ rate ကိုပေါင်းချင်တာနောက်ကဒီတန်ဖိုးတွေပေါ့နော်ရောင်းရငွေတန်ဖိုးတွေကိုပေါင်းချင်တာဖြစ်တဲ့အတွက်ရောင်းရငွေတန်ပေါင်းရဲ့ rate ကိုယူလိုက်တာဖြစ်ပါတယ် okay ဟုတ်ပြီနောက်တဲ့ရှင်းတော့ vegetable ရောင်းရငွေပေါင်းကိုရှာမှာဖြစ်ပါတယ် okay ပုံစံนี้ရေးမယ်range ကိုယူမယ်ပြီးရတယ်ကိုရှာခြင်းတဲ့ criteria နောက်ကဒီငွေကြေးရှိတဲ့တန်ဖိုးတွေကို range ကိုယူပေးလိုက်မယ်ပြီးရတယ် green bay ခဏကောက်19000နဲ့900ဆိုပြီးတော့ဒီမှာရပါတယ်
Okay ဒီမှာ vegetable ဘယ်နှမျိုးရှိလဲ3မျိုးရှိတယ်နော် vegetable 3မျိုးရှိတယ်ဒီမှာတစ်ခုဒီမှာတစ်ခုခွန်ရှစ်ခု7ဆိုတဲ့ဒီ row rate နေမှာနော်အဲဆိုတော့ကျွန်တော်တို့ကပထမဆုံး9000ရှိတယ်6500ရှိတယ်11500 8900ပေါင်းတော့19900 Okay ဟုတ်ပြီဒါပဲလားဆိုတော့မဟုတ်ပါဘူးကျွန်တော်ဒီထဲမှာပါအမျိုးအစားမှာမပါတဲ့နော်ဒီမှာ30မှာနော်ဘာမျိုးစားမှာမပါတဲ့တခုရှိအမျိုးမီမှာပါမျိုးစားမှာပါဘူးသူက sauce ဆိုပြီးတော့ရေးထားတယ်နော်စားပေါ့နော်အဲ့တော့ဒီဟာကိုရောရှာလို့မရဘူးရပါတယ်ဘယ်လိုရှာမလဲဆိုတော့ကျွန်တော်ဘာမျိုးစားမှာမပါရင် space ပေါ့နော် condition 3ဆိုပြီးဒီမှာစစ်ကြည့်မယ်အဲ့တော့ညီမချင်း sun if အဲ့တော့အဲ့ range ကိုပဲယူလိုက်မယ်ပြီးရနဲ့သူက criteria မှာပါထားမယ်ဆိုတော့ကျွန်တော်တို့ဒီ close နဲ့ inverse နဲ့ပဲထားပြီးလိုက်ခြားထဲမှာပါမမပါเนาะလွတ်ဖြစ်ပြန် comma နောက်ကရောင်းငွေ range ကိုယူလိုက်ကျွန်တော်ပို့သွားတယ်တွဲထီပဲယူလိုက်ပြီးရနဲ့ကျွန်တော် bin page ပေးကြည့်ပါ okay 400ရတယ်เนาะဘာမှအမျိုးအမည်ဘာမှမရှိတဲ့ငွေစုစုပေါင်းเนาะတချို့ကြာဒီဂျားထဲမှာเนาะဒီ space တွေလွတ်လာတာတွေအများကြီးဒါsign တစ် sign မှာပေါ့ဗျာเนาะသူတို့ဒီ market တစ်ခုမှာ market တစ်ခုမှာအများကြီးပဲရောင်းရတယ်အဲ့မှာသူတို့က random ချမှတ်လိုက်တယ်เนาะဘယ်မျိုးစားเนาะအဲ့မှာအချိန်နဲ့အညီရောင်းနေဆိုအချိန်နဲ့အညီမှတ်တဲ့အတွက်ပကြီးကြီးပဲအရင်ရောင်းရမယ် fruit ရင်ရောင်းရမယ်ရောင်းရတဲ့ဟာကိုအစင်လိုက်ချရေးထားတာတချို့ကြောင့်လည်းအမျိုးမြင်မပါတဲ့ဟာဖြစ်နေလိမ့်မယ်เนาะအဲ့လိုမျိုးဖြစ်တဲ့အခါကျရင်ကျွန်တော်ကဒီ400ဆိုတာကိုဆွဲထုတ်ပေးတာဖြစ်ပါတယ် okay ဒါကတော့ကျွန်တော်တို့ sum is function အသုံးပြုတဲ့နည်းလမ်းလေးဖြစ်ပါတယ်အဲ့တော့ sum is function ဆိုတာကတော့ကျွန်တော်တို့ဖြစ်လျင်ပေါင်းပြီးမယ်ဘာဖြစ်လျင်လဲဆိုတော့ criteria ဖြစ်လျင်เนาะရွေးချယ်လိုက်တဲ့ rate တွေက criteria ဖြစ်လျင်နောက်ကသူ့ရဲ့ sum rate နဲ့တန်ဖိုးတွေကိုပေါင်းပြီးမှဖြစ်ပါတယ် okay ဒါဆိုရင်တော့ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲကျန်ထားပါတယ်ကျွန်တော်ဗီဒီယိုတင်တိုင်းသိရအောင်လို့မိတ်ဆွေတို့အနေနဲ့ကျွန်တော်ရဲ့ channel လေးကိုဒါ like and subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်